但谁会压抑？一丝沉溺老板都没有，那你，那你，你来管，俺来帮忙。
出道的这么多年的，你看的，啊那不嘛，那点没过，出道的，出道的不就，哎，人家那点嘛，那我们唱了，我们搞，我们弄唱了点嘛，只能也唱那个，老不起嘛，哈利路亚，弄不起嘛，啊老了，哦，那你这方面搞的也蛮好，说，要得劲啊，只能当兵，都靠用的嘛，出道的还看好，但是哪里没有？这个龙王的高度，那个龙的高度，这个身上的面积嘛，不要就是四大龙王，龙王有别的龙的，要高度嘛，那高度龙身上的面积就是高能点了，那不要点其实完全没有。大家今天的嘛，西北龙经过腰椎那里，都靠脚高的，不要就是多我钱了，四大龙王，那我也不要去接触了，那么我们说了呢，我有钱。哦，我没有钱的，把这个压力股要不要钱吧？哎，那个压力，这个钱多了，俺们要去搞的。今天把我问他起来说，有什么事他去接开搞的？是吧？有什么事他去接？啊，半年的搞的，怕疲劳嘛？那个压力不拿没钱的，哎，你听嘛，我得吃给你补充，要不要钱的？查了别的模式呀，你啥要多了？模式没成功，你啥有什么？查了别的那一种模式，你啥要的？你要批阅，点点点来把都一目了然，也不差的。有的你这边都不多讲了，你这那不多讲啊，别多别个问啥讲了。模式啊，那个地区也在点到点的那都结果，点到啊那边，对。Thank you.
တရားဟောတဲ့အခါတော့တော့လေတော့ကျွန်တော်တို့ကြည့်ရတာဟောတွေ့ရတယ်ဆိုတော့ခန္ဓာမျိုးကိုသွားဆိုစားဖို့ရာဣတိရလူများ7မျိုးထဲက7မျိုးထဲမှာရောရှိပါတယ်အဲ့ဒီလို့ဆိုရပါအဲ့တော့ကျွန်တော်တော့လာရင်းနေကျွန်တော်လိမ့်တာဖြစ်တဲ့နေရာအဆောက်အဦဖျားခင်ကငါပေးနေတော့တာအကြောင်းပြမှာကျွန်တော်ရေးချင်တာတင်းတော့နေတဲ့မြောက်ကနေအကျိုးတင်ပြီးကျွန်တော်တို့ရုပ်ချစ်ပတ်သက်ပါတာမြင်ရတယ်ဆိုတော့ဖယားနာမနဲ့ခုန်ပြပြတော့မှာဖယားနာမနဲ့တွားလာတဲ့တင်းင်းနဲ့မြင်ရမှာတောင်းဖြစ်တယ်အဲ့ဒီနေရာကိုဘုရားကတက်အောင်ဖြစ်အောင်ရှင်ဘုရားတင်းင်းနဲ့မြင်ဖို့ဘုရားကအောင်းပေးလို့အကျိုးတင်ပြီးကျွန်တော်တို့စုတောင်းတော့ရအောင်လို့ခုန်ချက်ပြတော့မှာပါတင်းင်းနဲ့နေရာတင်းင်းနဲ့ဘုရားကပန်းပြီတဲ့တော့တဲ့အကောင်းချင်းကိုခံစားဖို့။အကြောင်းတင်ကျွန်တော်တို့ယောစုတည်မိုးစီတည်သွားတဲ့အဲ့ဒီကလူမျိုးကြီးကိုခါလာပြီးပို့ဆောင်လိုက်ပို့ရတော့သူ့မှာအစိတ်ကအရေးကြီးဆုံးကခစ်စာရှိချင်တယ်။မိုးစီကမှပေပဲတော့တော့ခစ်စာရှိတယ်။မိုးစီကတော့မှဘာပြရလဲဆိုတော့ကိုရာအဖေကိုရာအဖေဆိုကျွန်တော်တို့တွေးရတယ်အဲ့ဒီကိုရာအဖေကမိုးစေကိုပုံကတည်းကမိုးစေကိုပြောတာပြောလဲဆိုမိုးစေတင်းကောင်းဆောင်တယ်လို့ငါတို့လည်းကောင်းဆောင်လို့ရတာပဲမင်းတို့တို့ငါတို့လည်းလုံးလုံးရတယ်မိုးစေတို့တည်းကကျွန်တော်တို့လည်းလုံးလုံးရတယ်ကိုရာအဖေကမိုးစေကိုပုံကပြောမှာအသက်မှာထလာကြတဲ့အချိန်မှာလေယောရှုအဲ့တပောင်းတော့မိုးစေနောက်ကိုလိုက်ပြီးဖယားရဲ့စိတ်မှာခိုင်ခတ်သွားတယ်ရပ်တယ်တော့အဲ့တော့ဖယားရဲ့ခင်ကကိုမိုးစေရဲ့တစ်ဖက်မှာရက်တဲ့ကိုရာအဖေကိုမြင်နေစံလိုက်တဲ့အချိန်မှာယောရှုမိုးစေရဲ့အဖေမိုးစေရဲ့အမှုဆောင်အားတော်တော်လာတစ္ဆာရှိတယ်။စစ်ပွဲတိုက်လာတဲ့အခါမှာမိုးစေကဆုတောင်းပြီးတော့ယောရှုကစစ်တိုက်လာတာ။အမောရီမူရီကိုစစ်တော်တယ်။မိုးချုပ်တော့မိုးချုပ်တော့သူစစ်မနိုင်ဘူး你往多地说的阿摩尼的罗汉一地拉罗罗的心里大便面摩西巴的教练说人都比苏大的人家都跟你都苏大的摩西人恰的看法一地拉罗罗的心里摩西人都比一地拉罗罗的心里而且都也跟你都人都给他教父罗马的朋友他们把亚罗的阿特教巴路比亚的意思说阿罗的胡拉အဲ့ဒီပြောမှာလက်တော့လက်တော့ပြီးစုတောင်းတဲ့အချိန်အောက်မှာရောစုတာကြီးရဲ့စာအဲ့တော့ကျွန်တော်မားလေရောယောမိုးစေစုတောင်းခြင်းကိုခုခဲနေမှာဟုတ်ပဲလေရောစုတာသူ့ရဲ့စုတောင်းခြင်းကိုဟူအောင်စုတောင်းခြင်းအောက်မှာကြိုးစားပြီးတော့တိုက်နေရတယ်ဆိုတာကျွန်တော်တို့ဒါကြောင့်ဒီနေ့ကျွန်တော်ကရေးကြည့်တယ်အသက်ကအင်တာမီဒါဆိုတာကကျွန်တော်အဲ့လိုပါလို့ဖြစ်ဖြစ်ကျွန်တော်စုတောင်းခြင်းဒီနံပါတ်ပထမဆုံးရေးကြည့်ဆုံးစုတောင်းခြင်းနဲ့လူတစ်ယောက်ကိုအယောင်မှာမအောင်ဘူးဆိုတာ။တို့စုမတောင်းတဲ့လူကြီးချင်းဆိုတာ။စုတောင်းစုမတောင်းတဲ့လူတစ်ယောက်ကိုစာပြီးတဲ့လူချင်းဖြစ်တော့ကြောင့်အောင်မြင်တဲ့အသေးတောင်ချင်းကိုရှေ့ကောင်ရှေ့ပါလိမ့်မယ်။တို့တို့အဲရခိုင်ခတ်ခြင်းရှိရဲ့ခြင်းရှိရွံ့ရွံ့ထောက်ဖြစ်သွားမယ်။ဒါကြောင့်စုတောင်းခြင်းနဲ့လူဆောင်တော့အယောင်အမြဲတမ်းအောင်မြင်ခြင်းနဲ့ကျွန်တော်ဆောင်လာရတယ်။ဒါကြောင့်ဒီကျွန်တော်အတက်တာကကျွန်တော်တို့ကိုဥဆောင်တယ်ကျွန်တော်တို့ကိုစာတယ်ပြည်ဘုရားချက်ဘုရားခင်ရဲ့ဘုရားကဘာတို့ရဲ့အတူတော်လာရဲ့ကျွန်တော်စုတောင်းခြင်းသာပြောတာဖြစ်ဒီလိုကမှအရေးကြီးတယ်ဆိုတော့ဒီနေ့ဝမ်းမြောက်စရာဖြစ်ဒီအရင်စကားကိုပြောချင်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရပ်ပြီးနေတာဘုရားခင်ကိုဆက်ပါလို့ရှင်ပါပြောတယ်အဲ့ဒီဒီလာလို့ပြောလို့ပို့ပါပဲရုပ်စုကိုဆက်ပြီးမှအာရုံရဲ့ချင်းရှိပါအာရုံရဲ့ချင်းရှိတော့တင်းနေသောမြေကိုကပိုက်ပင်းနေလို့ကတိပေးတဲ့ဖယားဖြစ်တာအဲ့ဒီခါလာပြီးရောက်သွားရင်ဒီကောင်းချင်းတွေမှာတာရိတ်ခံစားခြင်းကပို့အလုံးမှာဒီနှုတ်ကပတ်တော်ကိုမဖတ်မရက်တယ်မနေနေညမှာပြဆင်ခြင်းအောက်မရဘူးပြီးရင်လိုက်ဆောင်ချက်တော့ဆက်လာမိမှာဖယားကပေးတယ်လို့ကတိပေးတဲ့အပြင်ပေးပြီးတဲ့အခါမှာလည်းတင်းပြီးလိုက်ဆောင်တယ်ခင်ဗျထပ်ပြီးပါတယ်အဲ့တော့ဒီကျွန်တော်တို့ဘုရားတော်ကိုဟာမင်းကအောင်မြင်တော့က
高级兵们看到那种兵火的诺克巴特的先前奥美月来杀建东罗阿德达意大利你要给高级兵们最高层看到阿德达去哎呦你们要是在中国那边前呢诺克巴特太有利了那样的先前奥美月大兵们这里高级兵们看到叫房子你们看到他没有中国那边在中国呢你要看他是高级兵们牺牲生命苏克兰对那家的兄弟若也能够把土拉而且能一起一起吗迷惑疲惧冒昧乱摸到只能把家人对的那西龙之道大的名家眷不若比他人能够把土拉